ဒီနေ့မျှဝေပေးမဲ့အကြောင်းအရာလေးကဘာလဲဆိုလို့ရှိရင်အိတ်ထဲမှာ print ထုတ်တဲ့အကြောင်းအရာလေးပေါ့နော် print ထုတ်တာလွယ်ရောလွယ်တယ်ဒါပေမဲ့ print ထုတ်တဲ့အချိန်မှာသူကနည်းနည်းဟိုပေါ့နော်နောက်တစ်ဆင့်ပေါ့ရိုးရိုးပုံမှန်ထုတ်တာမျိုးမဟုတ်ဘဲနဲ့နောက်တစ်ဆင့်မှာရွေးစရာလေးရှိရပေါ့နော်အဲ့တော့ရွေးစရာလေးကိုဘဟုတုတအနေနဲ့ပြောပြပေးသွားမှာပါအဲ့တော့အိတ်ထဲမှာကျမဒီနမူနာအဖိုင်မှာဆိုလို့ရှိရင်အိတ်ထဲမှာရှိ3ခုရှိရရှင်ရှိ1ရှိ2ရှိ3ဟုတ်ကဲ့အဲ့ဒါလေးကိုမှတ်ကအောင်ပေါ့နော်ပြရတာဟိုလေ့ကျင့်ခန်းအနေနဲ့လွယ်အောင်လို့ဒီမှာရှိ3ဆိုလို့ရှိရင်ပြအောင်လေးထည့်ထားတယ်ပေါ့နော်ရှိ3မှာရှိရဲစာရေးဆိုပြအောင်လေးထည့်ထားတယ်ရှိ2မှာဆိုအဝါရောင်လေးထည့်ထားတယ်ရှိ1မှာတော့ပုံမှန်အတိုင်းပဲပေါ့နော်ဟုတ်ပြီဒါဆိုလို့ရှိရင်ကျမတို့ print ထုတ်တော့မယ်ဆိုလို့ရှိရင်လည်းဘယ်လိုထုတ်မှလဲလွယ်ပါတယ် print ထုတ်မယ်ဆိုလို့ရှိရင် file နဲ့ကနေပြီးတော့ print ကိုသွားနှိပ်လို့ရတယ်ဒါအဲ့လိုမျိုးမနှိပ်ချင်ဘူးဆိုလဲ control P လေးကိုနှိပ်လိုက်ပါမယ်ဟုတ်ပြီဒါဆိုလို့ရှိရင် control P လေးကိုနှိပ်လိုက်လို့ရှိရင်ဒါ print ထုတ်တဲ့ area ရဲ့ print preview ပေါ့နော် print preview လို့ခေါ်တာပေါ့print ထုတ်လို့ရှိရင်မြင်ရမယ့်အနေအထားတွေကိုရောက်သွားပြီပေါ့နော်ဟုတ်ပြီဒါဆိုရင် print စထုတ်လို့ရပြီပေါ့ print ထုတ်မယ်ဆိုရင်သူကအဆင့်ဘယ်နှဆင့်လောက်ရတာလဲဆိုတော့3ဆင့်လောက်ရပါတယ်ဒါ general 3ဆင့်ပေါ့နော် copy ပေါ့နော်ဘယ်နှစုံထုတ်မှလဲ3စုံထုတ်မယ်ဆို3ပေါ့နော်4စုံထုတ်မယ်ဆို4အခုတော့တစ်စုံပဲထုတ်မယ်ဆိုရင်တော့1ပဲပေါ့နော်နောက်ခါကျရင် printer မှာ printer တစ်လုံးပဲချိန်ထားတဲ့လူတွေတော့ပြဿနာမရှိဘူး printer တွေအများကြီးချိန်ထားတဲ့လူတွေဆိုလို့ရှိရင်ဒီမှာ printer အမျိုးအစားတွေအများကြီးပေါ်နေလိမ့်မယ်အဲ့တော့မှကိုထုတ်ချင်တဲ့ printer ကိုရွေးပေါ့နော်နောက်ခါကျလို့ရှိရင်စက်တင်ထဲမှာကျတော့ဗာလဲဆိုတော့printer print ထုတ်တဲ့အခါကျရင်ဘယ်လိုထုတ်မှလဲပေါ့နော်ဘယ်လိုထုတ်မှလဲဘယ်ပုံစံထုတ်မှလဲအခုဆိုလို့ရှိရင်ဒီမှာဆက်နှိပ်လိုက်မယ်ဆိုသူကလေရွှေစရာ1 2 3 3ခုရှိရပေါ့နော်လောလောဆယ်3ခုရှိတာကဘယ်လိုလဲဆိုလို့ရှိရင် print edit sheet တယ်နော် print edit sheet လောလောဆယ်စက်ကဓာတ်ဖို့အမြဲတမ်းရေးပေးထားတာက print edit sheet print edit sheet ဆိုတာဘာလဲဆိုလို့ရှိရင်ခဏပြန်ထပ်လိုက်မယ်နော်ဖိုင်လေးကိုနှိပ်ပြီးပြန်ထပ်လိုက်မယ်print edit sheet ဆိုတာကိုselect လုပ်ထားတဲ့ sheet ပေါ့နော်အခုဆိုရင် sheet 1လေးကိုတစ်ချက်နှိပ်ထားတာ edit ဖြစ်နေ sheet 1 edit ဖြစ်နေတကယ်လို့ကျမကဒီလိုလေး sheet 2ကိုနှိပ်ထားမယ်ဆိုရင် sheet 2လေးက edit ဖြစ်နေတယ်ပေါ့နော်ဟုတ်ပြီ sheet 3ကိုနှိပ်ထားမယ်ဆို sheet 3က edit ဖြစ်နေဟုတ်ပြီဒါဆိုရင် print edit sheet ရဲ့အဓိပ္ပာယ်ကကျမတို့ click တစ်ချက်နှိပ်ထားတဲ့ edit ဖြစ်နေတဲ့ sheet ကိုပြောတာပေါ့နော်ပြန်ထုတ်ပြန်ပြီးနှိပ်ပြအောင်ဟုတ်ပြီဒါဆိုလို့ရှိရင်ကျမတို့ကဒီမှာ print edit sheet ကိုရွေးလိုက်မယ်ဆိုရင်ကျမတို့လက်တလောနှိပ်ထားတဲ့နေရာပေါ့နော်ဒီ edit ဖြစ်နေတဲ့ sheet ကိုပဲ print ထုတ်မယ်လို့ပြောချင်တာအဲ့ဒီ sheet မှာဘယ်နှရက်ရှိလဲဆိုတော့စာမျက်နှာ2ရက်ရှိအဲ့တော့ဒီမှာ1 2อ่ะเนาะ2 or 2 1 or 2 2ရက်ရှိရပေါ့2ရက်ရှိရဆို2ရက်စလုံးထုတ်မယ်ဆိုလို့ရှိရင်အခုဒီ edit ဖြစ်နေတဲ့ sheet ကိုပဲထုတ်ချင်တယ်ဆိုလို့ရှိရင်1 or 2လို့ပေးလိုက်ပြီးတော့ print ဆိုတာလေးကိုဒီ print ဆိုတဲ့ command button လေးကိုနှိပ်လိုက်လို့ရှိရင်သူက print စာရွက်ထပ်သွားပြီပေါ့နော် okay ဟုတ်ပြီအဲ့ဒါဆိုလို့ရှိရင်ဒီမှာ edit sheet ကိုဆက်စမ်းကြည့်မယ်နော် sheet 2လေးကိုသွားထားမယ်ပြီးသွားလို့ရှိရင် control P လေးကိုနှိပ်လိုက်မယ်ဒီမှာကဒီမှာ print edit sheet ကိုပဲရွေးလိုက်တယ်ဆိုလို့ရှိရင်ခုနက sheet 2လေးပေါ့နော်အဝါရောင်နဲ့ share ထားတဲ့ sheet 2လေးသူကထွက်မှာပေါ့နော်ဟုတ်ပြီဒါဆိုရင်ဒီမှာက sheet 1လေးကိုပြန်သွားထားမယ်ခုနကလိုပဲ control P လေးနှိပ်လိုက်မယ်ဒီတစ်ခါဘာအောင်စမ်းကြည့်မလဲဆိုတော့စတင်အောက်မှာ print entire workbook နော်ဟုတ်ပြီ print entire workbook ကိုနှိပ်လိုက်တဲ့အခါမှာသူကဘယ်နှရွက်ရှိလဲဆို1 or 6တယ်နော်ကျမတို့ဒီ exam file တစ်ခုလုံးမှာရှိရ3ခုရှိရယ်ရှိတစ်ခုကိုစာမျက်နှာ2ရွက်စီဆိုတော့ entire ဆိုတစ်ခုလုံးပေါ့နော် workbook နော်ဒီ workbook ဒီတစ်ခုလုံးမှာရှိတဲ့စာရွက်တွေအားလုံးကို print ထုတ်မယ်ဆိုတော့ comment ပေါ့နော်ဒါဆို print preview လေးဒီမှာကြည့်ကြည့်အောင်စာမျက်နှာ1နှစ်နောက်ခါကျတော့ sheet 2မှာပါရဲ့data တွေပေါ့နော်နောက်ခါ sheet 3မှာပါတဲ့ data တွေအားလုံးကိုတစ်ပြိုင်တည်းထုတ်တာနော်ဒါဆိုရင် workbook ထဲမှာရှိတဲ့ Excel ကိုဖွင့်ထားတဲ့ file ထဲမှာရှိတဲ့ရှိအားလုံးရဲ့ data တွေထုတ်ချင်တယ်ဆိုလို့ရှိရင် print entire workbook ကိုရွေးပြီးတော့ထုတ်လို့ရပါတယ် okay ဟုတ်ပြီကျမဒါဆိုလို့ရှိရင်ခဏပြန်ပြီးတော့ file လေးနှိပ်ထားလိုက်မယ်ဟုတ်ပြီကျမကအခုလောလောဆယ်ပေါ့နော်ဒီ5ချောင်းပေါ့နော်row 5ခုကိုကျမ select လုပ်ထားခဲ့တယ် select လုပ်ပြီးတော့ control P လေးကိုနှိပ်လိုက်မယ်ဟုတ်ပြီဒါဆိုရင်ဒီ setting ထဲမှာကျမပြန်ရွေးလိုက်မယ်နော် print selection နဲ့နော်ကျမ select လုပ်ထားတာဟာလေးတွေပဲထုတ်မယ်ပေါ့နော်အဲ့တော့ only print the current selection လက်ရှိ print ထုတ်ဖို့အတွက်ပေါ့နော် select လုပ်ထားတဲ့ဟာလေးတွေပဲ print ထုတ်ပါလို့ပြောခုနကဆိုတော့ကျမ select လုပ်ခဲ့တဲ့ row 5ခုပေါ့နော်အဲ့ဒီ row 5ခုကိုပဲသူက select ထွက်ပေးလိမ့်မယ်နော်sorry print ထွက်ပေးလိမ့်မယ်ဒါဆိုလို့ရှိရင်ကျမတို့ကဒီဟာထပ်ပြီးတော့မလို့ခြင်းဘူးတခြားဟာပေါ့နော်ဒီ5ခုမလို့ခြင်းဘူးဒီအောက်ဘက်ကရှိတဲ့ဒီ3ကြောင်းကိုပဲလို့ခြင်းလဲဆိုအဲ့3ကြောင်းကိုပဲ select လုပ်ခဲ့မယ်ပြီးရင် control P လေးကိုနှိပ်လိုက်မယ်ဒါဆိုလို့ရှိရင် print selection လေးကိုယူလိုက်မယ်ဆိုလို့ရှိရင်ကျမတို့ထပ်စေခြင်းနဲ့
ဆဲကွက်ကလေးတွေလည်းရွေးပြီးတော့ထွက်မှာပေါ့ဒါဆိုလို့ရှိရင် print selection ဆိုတာတွေကသဘောပါပါပြီညာတော့အဖြစ်တော့မသုံးပေါ့နော်အသုံးနေတယ်ပေါ့တကယ်တော့ဒီဟာလေးလည်းတော်တော်အသုံးဝင်ပါတယ်အဲ့လိုကိုကဒီအပေါ်ပိုင်းကဒီဟာတွေကထုတ်ခဲ့ပြီးသွားပြီကျမတို့ထုတ်ခဲ့ပြီးတာနံပါတ်30အထိထုတ်ခဲ့ပြီးသွားပြီဒါဆိုလို့ကျမတို့လောလောဆယ်စာရက်ထွက်သွားတာ30အထိထုတ်ပြီးသွားပြီဒါဆို17ကနေစထုတ်တော့မယ်ဆိုလို့ရှိရင်ကျမတို့17ကနေစပြီးတော့ဆက်လက်လုပ်လိုက်မှာပေါ့ဆက်လက်အဆုံးကိုလိုချင်တဲ့နေရာကြီးဆက်လက်လုပ်မယ်ပြီးရင် control P လေးနှိပ်လိုက်မယ်ပေါ့နော်ပြီးသွားလို့ရှိရင် print selection လေးယူလိုက်မယ်ဆိုလို့ရှိရင်17ကနေပြီးတော့စထားမယ်လေအဆုံးအထိကိုလိုချင်တဲ့အထိအဲ့တော့ဆက်လက်လုပ်ပြီးတော့အခုချင်းစီကိုလိုချင်တဲ့ cell quad တွေကိုပဲဆက်လက်လုပ်ပြီးတော့လည်းထုတ်နိုင်ပါတယ်ဒါကတော့ print ထုတ်တဲ့အခြေခံလေးပါ